ပတ်သက်ပြီးတော့ဗောနော် treatment လုပ်မယ်ဆိုလို့ရှင်အရင်ဆုံးသူ့ဥယျာဉ်ပြဘာလို့ဥယျာဉ်ပြလဲဆိုတော့အမဆက်နေစစ်ပါတယ်skin analyzer လို့ခေါ်ပါတယ်သူကတော့လေဒီဥယျာဉ်ပြရဲ့ဥယျာဉ်ပြသူ့ဥယျာဉ်ပြမှာဘာဖြစ်နေလဲဆိုတာတိတိကျကျလေးသိရအောင်လို့ပေါ့နော်အဲ့ဆက်ကလေးနဲ့စစ်တယ်ပြီးွားလို့ရှင်ဥယျာဉ်ပြရဲ့အမျိုးအစားသူဖြစ်နေတဲ့ပြဿနာကိုပဲအဲ့ဒီဆက်ထဲမှာကြည့်လိုက်တာနဲ့အဖြေပေါ်ပါတယ်အဲ့လိုမျိုးကြည့်ပြီးတဲ့အခါကျလို့ရှင်သူ့ဥယျာဉ်ပြဖြစ်နေတဲ့ပြဿနာနဲ့လိုက်ဖက်တဲ့ treatment ကိုအမပေးပါတယ်တင့်တော်တဲ့ treatment ကိုအမပေးပါတယ်အမနာမည်ကတော့မင်းင်းစီပါ။အမဆိုင်နာမည်ကဒိုင်ယနာဘျူတီစတူဒီယိုပါ။အမကတော့ဒိုင်ယနာဘျူတီစတူဒီယိုရဲ့ဖောင်ဒါပါညီမကြီး။အမဆိုင်မှာတော့အဓိကသဘင်နဲ့ပတ်သက်တဲ့ဟာတွေပေါ့နော်။သဘင်ကောက်သဘင်ဖြောက်သဘင်ဆေးဆိုးသဘင်ဟိုင်လိုက်ဖောက်ပြီးတော့သဘင်ပေါင်းတာပေါ့နော်။ treatment တွေအကုန်လုံးရပါတယ်။ဥယျာဉ်ပြားနဲ့ပတ်သက်တဲ့ဥယျာဉ်ပြား treatment တွေလည်းရပါတယ်ညီမကြီး။အမဆိုင်မှာတော့လေဥယျာဉ်ပြားနဲ့ပတ်သက်ပြီးတော့လုပ်ဖြစ်တဲ့ treatment တွေကအဓိကသဘင်ကျွတ်တာပေါ့ညီမသဘင်ကျွတ်တာရဲ့နောက်တစ်ခါဖောက်ထတာနောက်ပြီးွားလို့ရှိရင်ဥယျာဉ်ပြားအစီပြန်တာတချို့တွေဆိုလည်းဥယျာဉ်ပြားတွေခြောက်တာပေါ့နော်အဲ့ဒီဟာတွေရောအလုပ်များပါတယ်ညီမလေးအမကတော့အဓိကဥယျာဉ်ပြားနဲ့ပတ်သက်ပြီးတော့ပေါ့နော် treatment လုပ်မယ်ဆိုလို့ရှိရင်အရင်ဆုံးသူ့ဥယျာဉ်ပြားဘာလို့ဥယျာဉ်ပြားလဲဆိုတော့အမဆက်နေစစ်ပါတယ်skin analyzer လို့ခေါ်ပါတယ်သူကတော့လေဒီဥယျာဉ်ပြားရဲ့ဥယျာဉ်ပြားသူ့ဥယျာဉ်ပြားမှာဘာဖြစ်နေလဲဆိုတာတိတိကျကျလေးသိရအောင်လို့ပေါ့နော်အဲ့ဆက်ကလေးနဲ့စစ်တယ်ပြီးွားလို့ရှင်ဥယျာဉ်ပြားရဲ့အမျိုးအစားသူဖြစ်နေတဲ့ပြဿနာကိုပဲအဲ့ဒီဆက်ထဲမှာကြည့်လိုက်တာနဲ့အဖြေပေါ်ပါတယ်အဲ့လိုမျိုးကြည့်ပြီးတဲ့အခါကျလို့ရှင်သူ့ဥယျာဉ်ပြားဖြစ်နေတဲ့ပြဿနာနဲ့လိုက်ဖက်တဲ့ treatment ကိုအမပေးပါတယ်တင့်တော်တဲ့ treatment ကိုအမပေးပါတယ်ညီမဟုတ်တယ်ညီမလေးလူဟို customer တွေရဲ့ demand တွေကအရင်ထက်ဆိုင်အရန်ကိုတိုးတက်လာတယ်။လူတွေကလည်းခုနောက်ပိုင်းအမြင်ပိုကျဲလာတယ်။သပင်ကိုထိမ့်သိမ့်ရကောင်းမှလည်းအရန်နားလည်လာကြတယ်။အဲ့လိုသပင်ထိမ့်သိမ့်တဲ့အတွက်ကြောင့်မလို့သူတို့ရလာမယ် healthy look ပေါ့နော်။သပင်လေးကျန်းမာတန်ဆွမ်းလာတဲ့ဘက်ကိုလည်းအရန်ပြီးအဲ့ဒါကိုလည်းပို့ပြီးလိုချင်လာကြတယ် customer တွေကလေ။အဲ့ခါကျလို့ရှင်တော့အမကတော့အတူဟိုအလွယ်ကူဆုံးနည်းလမ်းဆိုလို့ရှင်တော့သူတို့ chemical service ပေါ့နော်ဖြောင်းတာကောက်တာဆိုးတာပေါ့အဲ့လိုတစ်ခုခုလုပ်ပြီးတိုင်းလုပ်ပြီးတိုင်းသူတို့ပြန်ပြီးတော့ပေါင်းဖို့အတွက်ကိုအမအမြဲတမ်းတိုက်တွန်းပေးတယ်ပြီးွားလို့ရှင်လည်းအဲ့လိုပေါင်းတဲ့အခါကျလို့ရှင်လည်းအရင်တော့ကတော့ရိုးရိုးပေါ့နော်ပေါင်းစေးတွေရှိတာပေါ့နော်ပြီးွားလို့ရှင်ပေါင်းအိုးတွေနဲ့ပေါ့စက္ကရိယာတွေမျိုးစုံတွေရှိပါတယ်ဒါပေမဲ့အခုနောက်ပိုင်းတော့အမရုစီယမ်မှာဆိုင်မှာအသုံးများတာကတော့ပေါ့နော် cut day treatment လို့ခေါ်ရညီမလေးသူကတော့ဒီသပင်အတွက်လိုအပ်တဲ့အာဟာရတွေ vitamins တွေဟို essential wise တွေပြီးရင် scalp အတွက်လိုအပ်တဲ့လိုအပ်တဲ့ vitamins တွေပေါ့နော်အဲ့ဒါတွေပါအကုန်လုံးပေါင်းထားတဲ့ treatment လေးပါညီမလေး cut day treatment လို့ခေါ်ပါတယ်ညီမအဲ့ဒါတော့အရန်ကိုလှုပ်ကြပါတယ်ရှင်2022အတွက် trend ကကြတော့အရောင်ဆိုလို့ရှိရင်သူကအရန် bright ဖြစ်တဲ့အရောင် orange တို့ and then ပြီးွားလို့ရှိရင်ဒီခရမ်းရောင်အရင်အရောင်ကိုလင်းလင်းထင်းထင်းအရောင်တွေပေါ့နော်အဲ့ဒါတွေပြန်ခေတ်စားမယ်လို့တော့ပြောတယ်နောက်ပြီးွားလို့ရှိရင် highlight ပေါ့နော်အရင်နှစ်တွေတုန်းက hidden highlight ဆိုတာအတွင်းထဲမှာ hidden လုပ်တယ်အခုကြတော့ face framing ပေါ့နော်မျက်နှာရဲ့အရှိမှာ face framing ဆိုတဲ့ဟာနဲ့အဲ့ method နဲ့ပေါ့နော် highlight လုပ်တာလေးခေတ်စားပါတယ်ညီမသပင်နဲ့ပတ်သက်ပြီးတော့အမကလည်းသပင်တွေကိုသပင်ကိုလည်းချစ်တယ်။ဥယျာဉ်ပြားတွေကိုလည်းညှနိုးတယ်ပေါ့နော်။သပင်နဲ့ပတ်သက်ရင်အမအများအားဖြင့်ပဲလေ့လာနေတဲ့သူဆိုတော့ဒီဆိုင်ကိုစောက်ခွင့်ကတဲ့ကိုကလေ့လာခဲ့ရတာနှစ်တိုင်းနှစ်တိုင်းပေါ့နော်။အရင်တော့ကတော့ဟန်ကောင်သွားတယ်ပြီးွားလို့ရှိရင်တရုတ်ပြည်လည်းသွားပါတယ်ညီမဘန်ကောက်မှာရှိတဲ့အမတို့ရဲ့ shower scarf ပေါ့နော်ဒီ shower scarf training ကတော့အရင်တော့ကတော့6လတစ်ကြိမ်အမြဲတမ်းလုပ်တော့အမသွားပြီးတော့ပေါ့နော် diploma လေးတွေအမြဲတမ်းသွားသွားပြီးယူပါတယ်ဒီနောက်ပိုင်း pandemic ဖြစ်လာတဲ့အချိန်လွန်ခဲ့တဲ့ပြီးခဲ့တဲ့နှစ်ကတော့အမအမေရရှိရဲ့အမအမေရိကကိုသွားလိုက်တယ်အဲ့ဒီမှာရှိတဲ့ college တစ်ခုမှာပေါ့နော် beauty college ပေါ့အဲ့ဒီမှာအမ diploma လေးဆက်ပြီးတော့တက်ဖြစ်ပါတယ်တက်ဖြစ်တဲ့အဓိကအကြောင်းကလေသူတို့နိုင်ငံရဲ့ trend တွေသူတို့နိုင်ငံမှာရှိတဲ့သပင်းတွေလူတွေဘလို့ခဲလောက်တာတွေကိုအမအထက်ကလေ့လာပါတယ်သပင်းရဲ့ဖွဲ့စည်းပုံတွေဥယျာဉ်ပြရဲ့ဖွဲ့စည်းပုံတွေအဲ့ဒါတွေအကုန်လုံးစာတွေ့လက်တွေ့အမလေ့လာခဲ့ပါတယ်တစ်နှစ်နီးပါးသွားပြီးတော့လေ့လာခဲ့
Okay, ni malih. Amat terhaya jenari, amat terhaya knowledge dia. Orang orang no, share logo tu ada amnya dan tensi ni barai. Tengah ni lepun buat si sensi barai ni mal. Tuti amnya nasi le time ni pono. Sebab ni cemar le sebab ni jauh betul kali. Jangan ye ji barai. Apa lu ye ji le solo? Sebab ni aja cemar ni le solution. Kau lakukan le. Lupa, kau tahu apa pipi, kau nak apa pipi, highlight lupa apa pipi. Agak orang lalu yai ni, cuma ada sebab mama lalu sih, sebabnya le papi lalu lapar eh, sebabnya macam mau solusin, kau lalu cenderah, le lalu macam, kau tua cenderah pengsan, kau lalu cenderah pengsan, tak dulu macam apa sih deh. Aro ama aro, kau lalu cenderah pengsan ni, jauh tu, adika sebab ni udah cuma, pilih sih, kau confidence pusi ah, solusin lah, sebab ni cuma lalu ada lalu ama cuma ni macam. Jemaah sebenar ini lulusan dari seorang Thailand naulawa. Eh Thailand naulawa lulusan jemaah sebenar itu lapar sebenar yo fashion jare sebenar yo. Tukarai syarikat melu tawang juga le.